မင်္ဂလာပါရှင်မေဇီမာ TV ရဲ့ဂျွန်လ၄ရက်မနက်ခင်း၁၇နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားတော့မယ်ကျမတော့ဖူယီနွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ဥဖြိုးစီယာတောင်းတဲ့ဦးချင်းမီကိုကုမျက်မဲ့အတီးပြလိုက်ကြောင်းစီကောင်စီကပြောလိုက်တဲ့သတင်းရွှေဆိုင်လာဖွင့်တဲ့ဆိုင်ပိုင်ရှင်သားနဲ့ဝန်ထမ်းကိုတနက်နေ့ပြစ်ခတ်ပြီးရွှေတွေလူယူထွက်ပြေးသွားတဲ့သတင်းကဏီမြွတ်နယ်ကင်းကြီးရွာကို PDF တွေမီးရှို့တယ်လို့တထောက်ခံဝါရဖြန့်သမားကသတင်းမှဖြန့်နေတဲ့သတင်းတွေအပါအဝင်နိုင်ငံတကာသတင်းမှာတော့အမေရိကန်နဲ့ထိုင်ဝမ်ကုန်သွယ်ရေးဆွေးနွေးပွဲကိုတရုတ်ပြင်းပြင်းထန်ထန်တုတ်ပြန်လိုက်တဲ့အကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ဥဖြိုးစရာတောင်းတဲ့ဦးချင်းမီကိုကုမျက်မိတ်အတီးပြုလိုက်ပြီးလို့စစ်ကောင်စီကပြောပါတယ်။စစ်ခုံရုံးနဲ့တည်တံချမှတ်ခြင်းခံထားရတဲ့88မျိုးဆက်ចောင်းသားကောင်းဆောင်တဦးဖြစ်သူဦးချင်းမီနဲ့ NLD လွှတ်တော်ကိုယ်စားလှယ်ဟောင်းဦးဖြိုးစရာတောင်းအပါအဝင်၄ဦးကိုတည်တံအတီးပြုလိုက်ပြီးဖြစ်ကြောင်းအာဏာသိမ်းစစ်ကောင်စီပြောခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကဇွန်လ3ရက်နေ့မှာသတင်းမီဒီယာတွေကိုပြောခဲ့တာပါဇန်နဝါရီလ22ရက်နေ့ကတရားရုံးကနေတည်တံချမှတ်လိုက်ပြီးဖြစ်တယ်တည်တံချမှတ်လိုက်ပြီးလုံထုံးလုံနေတွေအရာဆက်လက်ဆောင်ရွက်ရတဲ့လုပ်ငန်းစဉ်တွေရှိပါတယ်ပြင်ဆင်မှုတင်ရတယ်ပြင်ဆင်မှုကိုပတ်လည်လိုက်ပြီးဆိုရင်အတနာခံစားတင်ရတယ်အတနာခံစားကိုလည်းပတ်လည်ပြီးတည်တံကိုအတီးပြုလိုက်ပြီးဆိုရင်တော့တည်တံကိုဆက်လက်အကောင့်ထဲပုံမှာဖြစ်တယ်ဒါတွေကတော့အားလုံးပြီးစီးပြီးဖြစ်ပါတယ်ဒါကြောင့်တည်တံကိုကျွန်တော်တို့အတီးပြုပြီးဖြစ်တယ်လုံထုံးလုံနည်းနဲ့အညီဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်လို့ဗိုလ်ချုပ်စော်မင်းထွန်းက RFA သတင်းဌာနကိုဖြေဆိုထားပါတယ်။သူတို့ရဲ့အယူခံနဲ့အတနာခံမှုတွေကိုပယ်ချခံခဲ့ရပြီးတဲ့နောက်တည်ရန်ကိုနောက်ဆုံးအတည်ပြုလိုက်တာဖြစ်ပြီးကုမျက်မဲ့ကိစ္စကိုအကျဉ်းထောင်လုံထုံးလုံနည်းအတိုင်းဆက်လက်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။ဥဖြိုးစရာတော်နဲ့ဦးကြည်မီတို့ကို CRPH NUG စတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ပြီးအကြမ်းဖက်မှုတွေဆောင်ရွက်ခဲ့တယ်ဆိုပြီးအကြမ်းဖက်တိုက်ဖျက်မှုဥပဒေပုံမှန်49ကကြီး50စာမျက်စွဲ90ညနဲ့ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့မှာစစ်ခုံရုံးကတည်ရန်ချမှတ်ခဲ့တာပါတည်ရန်အတီးပြုတ်ခံရတဲ့ကြံနှစ်ဦးကတော့လှိုင်သာမြို့နယ်မှာလူသက်မှုကျူးလွန်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့တည်ရန်ချမှတ်ခံရတဲ့ကိုလာမျိုးအောင်နဲ့ကိုအောင်သူရစော်တို့ဖြစ်ပါတယ်စစ်ကောင်စီကထုတ်ပြန်တဲ့အချက်လက်တွေအရစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းတည်ရန်ချမှတ်ခံရတဲ့သူဦးရေဟာပြီးခဲ့တဲ့မေလအထိ114ဦးအထိရှိနေပါတယ်အဲ့ဒီတည်းမှာဆရာနာတိန်နာကိုကန့်ကွက်ဆန္ဒပြတဲ့တပိတ်ကောင်းဆောင်တွေ NUG CRPH PDF နဲ့ဆက်ဆက်တယ်ဆိုပြီးဖမ်းဆီးခံရသူတွေတိုင်းသားနယ်မြေတွေမှာလက်နက်ကင်တင်တန်းတက်ရောက်ခဲ့တယ်လို့ဆွဆွဲဖမ်းဆီးခံရသူတွေအပြင်ရဲကြီးအုပ်ချုပ်ရေးမှုနဲ့စစ်တပ်သတင်းပေးတွေကိုတပ်ဖြတ်ခဲ့တယ်လို့ဆွဆွဲခံထားသူတွေလည်းပါဝင်ပါတယ်သူတို့အားလုံးဟာဥပဒေအရာခုခံကာကွယ်ခွင့်မရဘဲထောင်တွင်းစစ်ခုံရုံးကနေတိုက်ရိုက်အမိန့်ချခံထားရတာလည်းဖြစ်ပါတယ်ရွှေဆိုင်လာဖွင့်တဲ့ဆိုင်ပန်ရှင်သားနဲ့ဝန်ထမ်းကိုတနက်နေ့ပြစ်ခတ်ပြီးရွှေတွေလူယူထွက်ပြေးမှုပဲခူးတိုင်းမှာဖြစ်ပွားခဲ့ပါတယ်။ပဲခူးတိုင်းဒေသကြီးတာယာရီခိုင်ကျိုးပင်ကောင်းမြို့မှာဇွန်လ3ရက်မနက်9နာရီအချိန်လောက်ကမြို့မစည်းကြီးမှာရွှေဆိုင်လာဖွင့်တဲ့ဆိုင်ပန်ရှင်သားနဲ့ဝန်ထမ်းကိုတနက်သမားတဦးကတနက်နေ့ပြစ်ခတ်ပြီးရွှေတွေလူယူထွက်ပြေးသွားတယ်လို့ဒေသခံတွေထံကနေသိရပါတယ်။မြို့မစည်းကြီးမှာထပ်ဝင်ရနာမည်ရှိရွှေဆိုင်ကိုဖွင့်လှစ်ဖို့ဈေးဝင်ပေါင်းအနီးကားရပြီးပစ္စည်းတွေချနေခြင်းရွှေတွေပါလာတဲ့အိတ်ကိုတနက်သမားတဦးကလူယူထွက်ပြေးသွားခဲ့တာပါ။အနောက်ရောက်နှာခေါင်းစီးတက်ထားတဲ့ပေါင်းမိအရှင်နဲ့ဆိုင်ရှင်သားကိုတနက်နဲ့ထောက်ပြီးအိတ်ကိုယူပြေးတာအဲ့ဒီမှာအတင်းဆောင်နေတဲ့သူ့လူဆိုင်ကဘော်တက်တာကိုအိတ်ကပြုတ်ကျမလို့ဖြစ်တာဆိုင်ဝန်ထမ်းကအဲ့ဒီအိတ်ကိုဆွဲလို့တော့တနက်နဲ့ပြစ်လိုက်တာပေါင်ကိုထိသွားတယ်။ဒီကောင်တွေအတော်အတင့်ရဲကြပါတယ်လူတွေကြားထဲမှာကိုလုတ်သွားတာလို့ဈေးသူဈေးသားတဦးကပြောပါတယ်။လူရက်သူနှစ်ဦးဟာရန်ကုန်ပြည်လမ်းမအတိုင်းကျုပ်ပင်သာကြီးရွာဘက်ကိုဆိုင်ကနဲ့မောင်းနှင်ထွက်ပြေးသွားတယ်လို့လည်းသိရပါတယ်။ပြစ်ခတ်ခံရတဲ့ဆိုင်ဝန်ထမ်းကိုကျုပ်ပင်ကပြည်သူစေယုံကြီးကိုပို့ဆောင်ထားရပါတယ်။လူယူခံရတဲ့ရွှေရည်ပစ္စည်းတန်ဖိုးအသေးစိတ်ကိုတော့မိစီမာကမသိရှိရသေးပါဘူး။အခင်းဖြစ်ပွားရနေရာကိုရှာဖွေစစ်ဆေးရမှာလူယူသူရဲ့တနက်တလက်ကြာကြံနေတာကိုလည်းတွေ့ရှိရတယ်လို့ဆိုပါရယ်။အဲ့ဒီရွှေဆိုင်သမားတိုက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကျိုးဝင်ကပြည်သူ့ကွယ်ရေးအဖွဲ့ကဖြစ်စဉ်အသေးစိတ်ကိုစုံစမ်းနေပြီးစစ်ကောင်စီကပြည်သူနဲ့မိမိတို့တပ်ဖွဲ့တွေအကြားစီးလုံးညီညွတ်မှုပြတ်ပြားအောင်ဤမျိုးစုံနဲ့ဖြုတ်ခွဲလျက်ရှိပြီးပြည်သူတွေအနေနဲ့အထူးကူဆိုင်ကြဖို့တိုက်တွန်းကြောင်းထုတ်ပြန်ထားပါရယ်။စစ်ကောင်စီဝါရဖြန့် Facebook စာမျက်နှာနဲ့ Telegram Channel တွေမှာတော့PDF ကရွှေငါးဘိတ်သားကိုလူယူသွားတယ်လို့ဆွဆွဲထားပါတယ်။ကဏီမြို့နယ်ကင်းတောက်ကြီးရွာကို PDF တွေမီးရှို့တယ်လို့တပ်ထောက်ခံဝါရဖြန့်သမားကသတင်းမှဖြန့်နေတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းကဏီမြို့နယ်အတွင်းရှိကင်းကြီးရွာကိုမေလ29ရက်နေ့ညနေက PDF အင်အား150ကမီးရှို့ဖျက်ဆီးဆိုတဲ့သတင်းအမှားကိုစစ်တပ်ဝါရဖြန့် Telegram Channel တွေမှာဖော်ပြထားတာကိုတွေ့ရှိရပါတယ်။အဲ့ဒီလိုရေးသားမှုဟာအမှားသာဖြစ်တာကိုလည်းတွေ့ရှိရပြန်ပါတယ်။အဲ့ဒီသတင်းကိုဂျွန်လ2ရက်နေ့မှာစစ်ကောင်စီရဲ့ဝါရဖြန့် Telegram ဖြစ်တဲ့မိုင်းဝေ Channel ကစတင်ဖြန့်ဝေခဲ့တာဖြစ်ပြီးစကိုင်းတိုင်းကဏီမြို့နယ်အတွင်းရှိကင်းကြီးရွာကို
မေလ29ရက်ညနေ 4:45 မိနစ်အချိန်မှာ PDF အကြမ်းဖက်အင်အား150ဦးခန့်ရောက်ရှိလာပြီးရွာကိုအကြောင်းမဲ့မီးရှို့ဖျက်ဆီးမှုကြောင့်ကင်းကြီးရွာရှိလူနေအိမ်တွေမီးလောင်ပျက်စီးပြီးအပြစ်မဲ့ရွာသားတွေဒုက္ခရောက်ခဲ့ရကြောင်းသိရှိရဆိုပြီးရေးသားဖော်ပြထားပြီးမီးလောင်ပြင်းတဲ့ကြေးရွာသားတွေအပါအဝင်မီးလောင်နေတဲ့အိမ်ပုံတွေကိုပါတွဲလျက်ဖြန့်ဝေထားတာပါအဲ့ဒီသတင်းတူကိုစစ်ကောင်စီရဲ့ဝါရဖြန့် Telegram Channel ဖြစ်တဲ့ People's Voice The Fighters Media ဘာညို့တက်ကြကြီးဖိုကွန်ညမီအိမ်နေဝင်း DGF 21 News ကိုခန့်စရဲ channel တွေမှာဖြန့်ဝေထားပြီးများစွာပြန့်နှံ့နေပြီဖြစ်ပါတယ်။သတင်းတူမှာအသုံးပြုထားတဲ့ပုံတွေဟာချင်းရွှေຫນွေတော်လိုင်းအင်အားစု Facebook page ကဇွန်လ2ရက်နေ့မှာဖြန့်ဝေထားတဲ့မေလ29ရက်နေ့တုန်းကကင်းကြီးရွာမီးလောင်တဲ့ပုံတွေကိုအသုံးပြုထားတာပါ။မေဇီမာရဲ့အချက်လက်စစ်ဆေးသူတွေဟာကင်းရွာဒေသခံတွေနဲ့ဆက်သွယ်ခဲ့ပြီးရွာမီးရှို့ခံရတဲ့ဖြစ်စဉ်ကိုမေးမြန်းခဲ့ပါတယ်။ရွာမီးရှို့ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးကျွန်တော်တို့ရွာကိုသူတို့အကြမ်းဖက်စစ်ကောင်စီတပ်က26ရက်နေ့နေ့လယ်တနာရီလောက်ကပေါ့ဗျာအထက်ကင်းကြီးရွာကနေကင်းရွာကိုတနက်တွင်နဲ့ပြောင်းရွှေ့လာတယ်။ကင်းကိုရောက်ပြီးတော့သူတို့ကင်းမှာတနေကုန်နေပြီးရွာထဲကပြည်သူပိုင်အင်္ဂါပစ္စည်းတွေကိုတဲတယ်။ပြီးတော့အဲ့ဒီနေ့ညကင်းမှာပဲစကန်ချပြီးညအိတ်သွားတယ်ဗျာ။အဲ့ဒါပြီးတော့28ရက်မနက်ခင်း6နာရီမိနစ်20အချိန်လောက်ကပေါ့ကျွန်တော်တို့တောထဲမှာစစ်ရှောင်နေတဲ့သူတွေမီးကုန်းလုံးတွေကိုမြင်ရပါတယ်။ရွာကိုတော့မီးစရှုံနေပြီးကျွန်တော်တို့အချိန်ကြည့်လိုက်တော့6နာရီမိနစ်20အချိန်မှာမိစရှုပ်ပြီးတော့တရွာလုံးကိုရှုပ်တဲ့သဘောပါပဲ။ဒေါင်လေးတောင်းနဲ့ကန္နာအဆက်တွေကိုရှုပ်ပြီးတော့9နာရီနဲ့10နာရီကြားမှာကင်းကနေစထွက်သွားတယ်လို့ပြောပါရယ်။မေလ29ရက်နေ့မှာဆက်မရှုပ်ပါဘူး။29ရက်နေ့မှာပဲရှုပ်ပြီးထွက်သွားတယ်။ကျွန်တော်တို့ရွာမှာ26 29ရက်နေသွားပါတယ်။အကျန်းဖက်စစ်ကောင်စီပြောတဲ့အကျန်းဖက် PDF ဆိုတာမရှိပါဘူး။ကျွန်တော်တို့နေနေရကြပါပြီ။ PDF ဆိုတဲ့ရဲဘော်တွေကလည်းပြည်သူတွေရဲ့ထောက်ခံမှုနဲ့ရည်တည်နေရတာဖြစ်ပါတယ်။ကျန်းဖက်စစ်ကောင်စီကမီးရှို့တာပါ PDF ကမီးမရှို့ပါဘူးလို့ PDF တွေမီးရှို့တာမဟုတ်ကြောင်းသူကပြောပါတယ်အခြားရွာသားတူကလည်းဘဲ PDF ကမှကိုယ့်ရွာကိုပြန်ပြီးတော့မီးမရှို့ပါဘူးစစ်ကောင်စီတပ်ကမီးရှို့တာပါရွာတွေကအိမ်တွေမှာရှိတာတွေခိုးဝက်ပြီးအားရမရွာကိုမီးရှို့တာသူတို့လာပြီးဆိုတာနဲ့ကျွန်တော်တို့ကပြေးရတဲ့အနေအထားလေးစစ်ကောင်စီတပ်တွေရွာတွေတညစကန်းချပြီးရှိသမျှပစ္စည်းဟုသမျှဖုံးကြီးချောင်းမှာထားတဲ့ပစ္စည်းပါမကျန်းရွာတွေရှိသမျှတွေအကုန်လုံးခိုးပြီးအားရမရွာကိုမီးရှို့တာလို့မီးစီမကိုပြောပါတယ်ဒါကြောင့်အဲ့ဒီသတင်းတူမှာရေးသားထားသလိုစကိုင်းတိုင်းကဏီမြို့နယ်ရှိကင်းကြီးရွာကိုမေလ29ရက်နေ့ညနေမှာ PDF တွေမီးရှို့ရဲဆိုတာဟာမဟုတ်မှန်ပဲမေလ29ရက်နေ့မှာစစ်ကောင်စီတပ်ကရွာကိုမီးရှို့ခဲ့ပြီးအဲ့ဒီနေ့မှာပဲရွာသားတွေကရွာအတင်းကိုဝင်ရောက်မီးငြိမ်းခဲ့ရပြီးမေလ29ရက်နေ့မှာဘာမီးလောင်မှုဖြစ်စင်မှမရှိဘူးလို့လည်းသိရပါဗျ။စကိုင်းတိုင်းဟာစစ်ကောင်စီတပ်တွေကိုလက်နက်ကင်ခုခံနေတဲ့ဒေသကာကွယ်ရေးတပ်တွေအားကောင်းတဲ့ဒေသဖြစ်တာကြောင့်စကိုင်းတိုင်းအတွင်းရှိကြေးရွာအများစုဟာစစ်ကောင်စီတပ်တွေရဲ့မီးရှို့ဖျက်ဆီးခံရမှုအများဆုံးဒေသဖြစ်နေပြီးနေအိမ်အလုံးပေါင်း 8,500 ကျော်ဖျက်ဆီးခံခဲ့ရတယ်လို့ Data for Myanmar အဖွဲ့ထုတ်ပြန်ချက်အရသိရပါဗျ။နိုင်ငံတကာသတင်းမှတ်မှာတော့ American နဲ့ Taiwan ကုန်သွယ်ရေးဆွေးနွေးပွဲကိုတရုတ်ကပြင်းပြင်းထန်ထန်တုံ့ပြန်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။သတင်းအပြည့်အစုံကိုလည်းဆက်လက်ကြည့်ရှုလိုက်ရအောင်ပါ။တိုင်ပင်နဲ့ဝါရှင်တန်တို့ကစီးပွားရေးဆက်ဆံမှုများပုံမနှက်ရှိုင်းစေမဲ့အစပြုမှုအစ်စ်ကိုစတင်လိုက်ကြောင်းကြေညာပြီးတဲ့နောက်အမေရိကန်နဲ့ထိုင်ဝမ်တို့အကြားကုန်သွယ်ရေးဆွေးနွေးပွဲကိုတရုတ်ကပြက်ပြက်သားသားကန့်ကွက်ကြောင်းဂျွန်လနဲ့ရဲ့ကြာတာပရင်းကပြောကြားလိုက်ပါတယ်။ထိုင်ဝမ်ကို၎င်းရဲ့ပိုင်တဲ့အစိပ်ပိုင်းဖြစ်ပေကျင်းကအခိုင်အမာယူဆပြောဆိုထားပြီးကမ္ဘာဇက်ကုံပေါ်မှာအတိအကျဖြစ်စေရေးကြိုးပမ်းကကိုယ်ပိုင်အုပ်ချုပ်ခွင့်ရဒီမိုကရေစီကျွန်းကိုလွတ်လပ်သောအချုပ်ချာအာဏာပိုင်နိုင်ငံအဖြစ်အသိမှတ်မပြုစေရေးသဘောထားတင်းမာစွာဆောင်ရွက်လျက်ရှိပါသည်။အမေရိကန်နဲ့ထိုင်ဝမ်ဒေသကြားကအချုပ်ချာအာဏာပိုင်အဖြစ်ဆက်ဆံရေးနဲ့တရားဝင်ကုံသွယ်ရေးသဘောတူညီချက်လက်မှတ်ရေးထိုးမှုအပါအဝင်ဘယ်နိုင်ငံနဲ့မဆိုထိုင်ဝမ်ဒေသနဲ့တရားဝင်ဆက်ဆံမှုကိုတရုတ်ကအမြဲတမ်းဆန့်ကျင်ပါတယ်လို့ကုသံရောင်းဝယ်ရေးဝန်ကြီးဌာနမှပြောခွင့်ရဂေါင်ဖန်းကပြောကြားခဲ့ပါသည်။ဝါရှင်တန်ဟာပေကျင်းကိုတံပြန်ဖို့အတွက်ဒေတာတွင်းမှာ၎င်းရဲ့ဩဇာလွှမ်းမိုးမှုကိုအားကောင်းစေရန်ကြိုးပမ်းနေပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာထိုင်ဝမ်နဲ့ဆက်ဆံရေးကိုပုံမနှက်ရှိုင်းလာစေရန်အမေရိကန်လွှတ်တော်အမတ်များရဲ့နှစ်ဖက်သဘောတူဖိအားပေးမှုကိုခံနေရပါတယ်။21ရာစုကုန်သွယ်ရေးဆိုင်ရာအမေရိကန်တိုင်ပေပူးပေါင်းဆောင်ရွက်မှုဆိုင်ရာဆွေးနွေးပွဲဟာပြီးခဲ့တဲ့သတင်းဘက်ကကြေညာခဲ့တဲ့အမေရိကန်အာရှ12နိုင်ငံကြားကုန်သွယ်ရေးသဘောတူညီချက်နောက်မှာပေါ်ထွက်လာခြင်းဖြစ်ပါတယ်။ကြေညာချက်အရနှစ်ဖက်စလုံးကစံချိန်စံညွှန်းမြင့်မားတဲ့ဂတိကဝတ်များနဲ့စီးပွားရေးအရအဓိပ္ပာယ်ပြည့်ဝတဲ့သဘောတူညီချက်များရရှိရန်စိတ်ဆက်ညှိနှိုင်းမှုများအတွက်ရည်မှန်းချက်ကြီးသောလမ်းပြမြေပုံကိုပေါ်ဆောင်ရန်အရှိန်အဟုန်နဲ့လှုပ်ဆောင်သွားမှာဖြစ်ကြောင်းအမေရိကန်ကုန်သွယ်ရေးကိုယ်စားလှယ်ကပြောကြားခဲ့ပါတယ်။မဇ္ဈိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။